ကဲစပြီနော်ဟလာဟိုဒီနေ့ပြောမယ့်ဥစ္စာကဝေါ်ဟာရလीပဲဝေါ်ဟာရနှစ်ပုတ်ရှိမယ်နော်နှစ်ပုတ်ရှိပြီလို့ဆိုလို့ရှိရင်အဲ conversation ကလည်းသုံးပုတ်လောက်ရှိမယ်နော်အဲ့ဒီဟိုပြောမယ့်အကြောင်းအရာကတော့ဟလာဆေးရုံသွားတာယောဂကြည့်တာယောဂလက္ခဏာဆေးရုံမှာရှိတဲ့အဆောက်အုံရဲ့အခေါ်ဝေါ်လीနော်โอเคအခုစပြီဟလာပထမတစ်ခုကဖာဆောင်ဖာဆောင်ဆိုတာကိုပူတာเนาะဖာဆောင်ဖာဆောင်ကိုပူတာเนาะကဲနံပါတ်1ခေါင်းမူးလာဆိုတာရှိလာခေါင်းမူးလာထိုးဟွန်ခေါင်းမူးလာဒါလူတွေအများအားဖြစ်တတ်တဲ့ယောဂဆရာဝန်ရှင်ရောက်ကိုပြောတတ်တယ်ပေါ့နော်ဒါယောဂနာမည်တော့မပြောတတ်ဘူးရေးမကြည့်ဘူးဒါဒီလိုအခြေအနေဆိုအကုန်လုံးပြောရမှာကျွန်တော်ခေါင်းမူးတယ်ကျွန်တော်ကိုပူတယ်နော်ထိုးဟွန်ဟွန်ထိုးဟွန်ဖာဆောင်ထိုးဟွန်နောက်နှာရည်ယိုတယ်နှာရည်ယိုတယ်ဆိုလို့ရှိရင်လျောပီဆွေနာယေယိုတယ်လျိုပီဆွေလျိုဆိုတာယိုတာပီဆိုတာနှကောင်ဆွေဆိုတာယေနှကောင်ကအေယိုတယ်ဆိုတော့နှာယေယိုတယ်ပေါ့နော်လျိုပီဆွေရပြီနော်၃လုံးနံပါတ်၄ကအာကောင်နာတယ်ဆိုတာအာကောင်နာတယ်ဆိုလို့ရှိရင်喉嚨痛阿康拿啦喏他阿康喉嚨算阿康痛算拿啦阿康拿啦阿康拿啦喏喉嚨痛喉龙痛然后雷龙要歪然后发烧头昏流鼻水喉咙痛然后冲缩了这系列然后冲缩了咳嗽咳嗽然后冲缩了咳嗽啊就那腔嗽的我咳嗽咳嗽然后他腔嗽了给牙龙咬歪牙龙啊勒克那里吧腰干不空把撇的脚骨向我们飙了然后他龙啊那里腰干龙不好他咕龙阿没事有说没力气တကူလုံးအားမရှိဘူးတကူလုံးအားမရှိဆိုတော့မေးဆိုတော့မရှိဘူးလိဆိုတော့အားချီဆိုတော့လီလီရောအားရောမရှိဘူးဆိုတော့တကူလုံးရင်းရိုင်းနေပေါ့နော်မေးလိချီရပြီနော်တကူလုံးအားမရှိဆိုတော့မေးလိချီပြီးသွားရင်အသက်ရှူကျက်တယ်ဆိုတော့အသက်ရှူခက်တယ်呼吸困难打吧来是不行一得修开开的喏一得修开开的呼吸困难是啦开开的呼吸是啦呼是啦木头的吸是啦瘦蹲的脱来闻来是啦呼吸那龙啊脑的苦皮哇一得修来路口哇来喏呼吸困难是开开的呼吸是在修的在修开开的给喏给喏按呢是细的按呢是了
O two and O two O O two. Yeah, we know O two. Being salute, tolu, macon, between me to you. Me to you, so me. Between her, that way. Wait, that sign. Cold or berserk. Berserk that sign, name a shoe, so between me to you. Me wait, cold. Me. Wait.口，没胃口啥？不对，不对，该脑子苦些的了喏。像我表表路下来吃个，呀，一路开，一表不一样开的，喏。一个是啥？睡觉是吧？一个，开的是啥？开的是困难比较困难喏，打困难，一表不开的。一表不开开的，当用到一表，来来你的奶奶一表，说睡觉困难，睡觉困难，睡觉困难，一路开开的，表起了里边拢阿没修嘞，起了里边拢阿没修。起了里边拢是四字了，里，字是强，四字无力，哦，起了起的，那个起哦，阿没修，那个起哦阿没修是吧？那那起呢？阿罗不能强写作，里强写作，四字无力，四。四之无力啊，四肢无力，给它靠边标来没关。发烧、头昏、流鼻水、喉咙痛、咳嗽、没力气、呼吸困难、呕吐、没胃口。睡觉困难，四肢无力，要不喏？给他比如写到奶奶里讲的，奶奶里的哈来写表来的喏，奶奶里的哈来接来，就他有个那可能写东西要用表达多少？那都话白来说哪五嘞？他写文言叫哪五嘞？呀说，明哪里出的？哪里出来说哪有啦？不，喏，耳鸣个，鸣，OK，啊，叫不是难呢，不是难呢，说啦，不是说口，难呢说臭，不是难呢，喏，口臭。不是那时候，我那嘛不细的，我那口臭。像我表表录下来，吃了的吧？喏，口臭、耳鸣，给他说哪老表没？哪老啥表没？喏，叫那哪老表没？哪来说路线？那没有表录下来。他没有啊，他没有啊，痛，他没有啊，疼，喉咙嘟嘟呗，哪来一呗？喏。痛呢，疼呢，痛，后面呢，疼是不行，痛呢，疼呢，哎，别尼亚拿的，别尼亚撇的，是不是有啥？尼亚表表咯，喏，尼亚咯，来吧，扛，扛是不行，扛，扛我头，头着扛。讲哪嘞？讲解的，头痛、头疼，后面咯，讲明七道不表，七道，
လွယ်လွယ်လေးအရင်ပြောမယ်နော်6တောက်6ကြောက်လို့ခေါ်တယ်ကြောက်ကြောက်6တောက်ကြောက်ပြီးွားရင်ဟာ6တောက်ပြီးရင်လက်ပေါ့ဟာလားဒါတွေကနာတဲ့နေရာလေးတွေနော်so ဒါလက်เนาะ so ဆိုလက်ကဲခါခါဆိုတာပါလေခါဆိုတာယောက်ခါရဲ့နာတတ်တာဟုတ်ဟာယောက်ထုံယောက်လေးခုရှိပြီเนาะထုံကြောက် so ယောက်ကဲပြီးလို့ဆိုလို့ရှိရင်ရင်ဘတ်ရင်ဘတ်ကရှုံးခိုဒါရင်ဘတ်เนาะရှုံးခိုရှုံးဆိုတာရင်ဘတ်ခိုဆိုတာဒီနားတဝိုက်ကြီးကိုပြောတာရှုံးခိုဆိုလို့ရှိရင်ရင်ကောင်းပေါ့เนาะဟာလားရှုံးခိုရှုံးခိုရင်ဘတ်ပြီးွားရင်ကြောကုန်းကြောပင်ပေပေဆိုတာကြောပူဆိုတာနေရာကြောပင်ပေါ့ဟာကြောကုန်းတစ်ခုလုံးပေပူလို့ခေါ်တယ်ပေပေပူလို့ခေါ်တယ်ပေပူနော်ထူးဆန်းတယ်နော်ပေကြတော့ပူနဲ့တွားတယ်နော်ရှုံးကြတော့ခုံနဲ့တွားတယ်နော်ရှုံးပူပြောလို့မရအောင်เนาะရှုံးပုပြောမိမတွေရဲ့ नो ကိုပြောတာရှုံးခုံပဲပြောတာရင်ကောင်းကိုပြောတာเนาะဟောရှုံးခုံထုံအဲ့လိုပြောရမှာเนาะဟောရှုံးပုထုံဆိုလို့ရှင်ဒါရင်ဘတ်ဟာလာ नो ကိုညွန်နေဖြစ်သွားမှာเนาะပေကြတော့ပုနဲ့သွားတာเนาะနောက်နာတာတစ်ခုရှိသေးတယ်တွားနာရဒါကြောကုန်ဒါตั้วဟာยาလို့ခေါ်တယ်ตั้วနာတယ်ยาထုံยาထုံဆိုตั้วနာတယ်ไบနာရှိသေးတယ်ไบနာလားไบကตุจึဒါไบဒါနေရာကြီးပြောပြတာเนาะခေါင်းလို့ခြေလို့လက်လို့ခါလို့ဆိုတာကနေရာကြီးဒါတစ်ခုပဲရှိရနာတာပဲပေါ့ဟာလားเนาะแท้มาบายอกาเลยจรเราเสี่ยวหม่มหม่มတော့မသိဘူးตุจเนาะเสี่ยวหม่มหม่มတော့အတွက်ကြောင့်บายอกาရဲ့လို့လည်းမပြောတတ်ဘူးပြောတတ်เสียရလဲအကြောင်းမရှိဘူးလीเนาะဒါဆိုရှင်ထုံကိုပြောမယ်ထုံတော့မဟုတ်ထန်အားလုံးကတော့နာတာပဲအားလုံးကတော့နာတာပဲထုံနဲ့ထန်နဲ့အကုန်တူတူပဲထိုးထုံကြောက်ထုံကြောက်ဆုံးယောင်ရှုံးခိုးရင်ဘတ်ပေပူကြောကုန်းရာသွာတူးဇပိုက်နော်ရှုံးပုမဟုတ်နော်ရှုံးပုထုံစရာအကြောင်းမရှိရှုံးခိုပဲထုံမှာနော်ပေပုကကြောကုန်းပင်ကြီးကိုပြောတာโอเคဒါဆိုရင်နောက်ဗီဒီယိုကလည်းဟာလာဒီဆေးရုံနဲ့ပတ်သက်လို့ဆေးရုံထဲမှာရှိတဲ့ X-ray room လို့ theater လို့ဟာလာultrasound လို့ဆရာဝန်လို့ family doctor လို့surgery လို့အဲ့လားကိုနောက်တစ်ခုပြောလိုက်ပြီဆိုလို့ရှိရင်စလုံးစိမ့်နေပြီးသွားပြီပြီးသွားပြီဆိုလို့ရှိရင်ကျွန်တော် speaking ဝင်မယ်ဟုတ်လားအကြံပေးအဖြစ်တော့လေးဘုတ်လောက်ရှိမယ်เนาะအဲ့ဒါဆိုပြီးသွားပြီဆိုလို့ရှိရင်ခင်ဗျာဆရာအောင်တွားကြည့်လဲပြဿနာမရှိတော့လူနာတွားကြည့်လဲပြဿနာမရှိတော့လူနာကိုတွားပြီးတော့ဟုတ်လားဖျားတဲ့လူတငယ်ချင်းရှိတွားကြည့်လို့လဲရသွားပြီအကုန်လုံးတရုပ်လို့ပြောတတ်သွားလိမ့်မယ် okay thank you ပါ